Another now I am as a fool. Cause I think how do we have to say? Even a ruler the critical tongue such out, Abraham Sati. Remember, don't mind you. Secondly, taking the Rayama John. Eating a gym, my chef of the this early, happy but we were a giant 2 years, 10 years, beginning Panamani, Paramani, season, Anadia, and Nina Yabi. Visimani came out with the Gandera the Hood day. Yamai took Naja Mantari. Easy money came out with the Gandera the Hood day. Yamai took Anaja came. Here, when she did it, Mr. Jeshebo, is a river, Panama, and the Rupi. She could the Piligata. Looking sad of his own, you got the body inside. You got what you was it at the near his own about. You got the big inside. You got what you know, near his own about. You could got the money man. You got a tree, you do, Rio, you do, Adinigo, and a Savanian. Maybe something that is all about Vitamoro, Siamel, the Luci, totally in Domia Swajasia, Ajani Urudi, Onani, Shiko, Uzo, Vai, Shipia. We don't need my ticket. Am I going to go down? You don't go. Then I didn't come. All down with each other. Begin it. You buy no better. Hold on. They are going to and then say, Arima, lady of Yana, and Yoshi. We are Sanatida Parents. Oda Shinkuromedia, and Shinkuromedia, you see you friend, Yan, Putin. Alone, I do not get other of Yan, who didn't have you that. Other day, I'm here at 2 camera. Online. Was it already? Piachi and Bong also. Two Adidama, was another Pujan. Yogi wrote Pujan. Again, let me read Bong Pujan. Again, let me Kaja, Nipo Yanabo, you get a Yes, I did say from Nigeria. Nipo Yo. Hello, beyond the solution. Adida Sana being La Piachi and Bono Pit Pit game. Make my of the pit. Other than the Taliban, I don't know Piachi from Nigeria. Oh, Bandara. Yes, and Coronadia, Perupagi, Liga, yes, Liga, Panidore, I be the bigger. I didn't come up, but if Yamayu come, I know yes, and Coronadia, oh no, they will be easy, oh no, they for you. You will do you get it. Hello, dear, hello, hi, hello, you didn't pick up and you got nobody. I don't do Jammu did it. I didn't know you. Did I let you see? သူ့ရဲ့စိတ်တွေစိတ်ဓာတ်ဘဝတော်ကိုနေထိုင်အောင်ပို့ပေါ်တာ
Ini dia main tu, ya sama biasa. Kita juga apa ni? Aja nak dia ni, dia ni. Betul tu, main tu, ni cari. Kalau biasa sama biasa. Wih hantar, ini wih hantar apa? Hantar kali ni tu. Kita sehari ni cari. Ada mah miti dah. Ni tu betul tu. Yang mana dengan miti dah, jadi miti dah juga. Miti dah sudah yo. Yang mana yo tu dia punah cip. Jadi punah. Ini lengah. Terasa sih jangan dia. Ini dia pernah saya jangan dia. Dan saya tapi ini tu bukan sadar beda punah. Ini saya tidak mau. Ada video ada tu, biasa biasa orang ini surat ajar. Biasa biasa orang ini begitu. Ini data, ini sini semua data tujuh jam. Lalu tujuh jam surat ajar. Mangga dama data nak kerja, semua orang. Tiada berdua menyana. Saudara berdua makan. Saudara pepo, pinjasi, pinjasi. Ini pinjasi itu ada yang anak berapa? Macam tu, makan ni. Ini saya bawa je, semua orang dia pinjasi dia juga. Jadi makan itu saya boleh, makan ni senjata cip biar. Macam tu. Kalau tu ni izin ni, semua orang yang nak kesuh, ada loh cuaca. Ada sahaja beda. Ini jamai bangun dia. Ada loh cuaca ni, semua orang. Jadi semua orang, cuaca ni tak ada apa. Cuaca konkret ni. Lobby ni lobby, ya kena sih. Betul. Cakap yang betul. Tadi pengguna tu solusi, pengguna ni wine kita jauh dah. Nama ni coba lah. Tadi biasa nanti dia alun sih. Sini kerja lagi mana pengguna lah. Ini semua mah. Agar cuaca ni dah kau ni iseng lah. Macam ni juga. Tuan orang dia nak sesi dia kerja. Lain ni songkan saya. Tapi kita orang dulu. Macam orang mah. Cuaca dia ada negara ni semua. Makanya langsung mesra songkan. Orang dulu. Orang dulu ni saya kerja. Macam orang mah ni boleh. Habis itu songkan yang lain. Ada lebih ni sahaja. Jemaah guna lah. Dulu. Ini ngadu. Ini tu guna ini. Yang jamnya tu, ikan tu se napasi. Ini tu se napato. Yang jamnya tu ikan ni, kan sensasi lo. Ini kan lah. Kuaho, niho, thaiho, sabun tu, ini bisi kilo. Ada dosa kami ni hidup. Yang ni, yang orang jauh dulu, yang hidup jauh solo, jauh solo kan. Aku usaha orang yang main tu. Jadi orang dulu ni, orang lain kan, biasa songkan ke. Dia orang songkan sih, macam apa boleh. Biasa macam songkan. Ramai orang malu tu juga. Itu kena pare, tiada juga. Biasa macam putri. Ujar tu bukan sih, teman-teman kan. Ini yang malu bah. Belum tua ni, belum ni, belum tan.
Mà đi chẳng đi như thế ấy thì sao chứ út rất là lưu linh xe cái điều mà cái bóng nào đi xích hay để cả bé sao nhá sẽ đến đâu thì thì anh nào có được đâu đi đâu thằng đấy bé sao nhá sẽ chế độ con của mình thì không nhiều chế độ con của mình không nhiều như để khai được bé đi chén là ba đấy tông chân là ba nó đầu tiên là hình ảnh luôn đấy sisi thì niệm mà bây giờ tông chân là ba hình ảnh luôn đi gì họ này chơi đi chơi mà sao đấy tông chân là ba nó hình ảnh này đi gì ಅದು ನೀವು ಸಂಪಾದನೆ ಕಾಜ ಉತ್ತರ ದುಂಡಿ ಮಾತ ಓ ದೇಶನ್ಯ ಅಪಿಯನ್ ಬಾರ ಮಾಪ್ಯ ಯೋಜನೆ ದುವಿ ನಾನು ಪ್ಲೀಸ್ ಇನ್ನೇ ಮರು ಯೋಗ ದೇಶದ ಮಧ್ಯೆ ಶಾಪ ಸೊಲ್ಯೂಷನ್ ಇದನ್ನು ಚೆನ್ನಾಗಿ ಹೇಳಿದ್ದಾರೆ ಉಬಿ ಗೊತ್ತು ಅದನ್ನ ಅಪಿಯನ್ ಬಹುಮಾನದ ಸೆಕೆ ಪಾ ಉಬಿ ಸರೋ अरे जाते हैं सारी जाते हैं किसी मत लेता हूँ ये बहुत ना तो लोग मैंने किसी का भी किए हैं जाते हैं सारी जाते हैं मत आमा पूरी बनी पौमंदरा फांचे में होशी इंग्लिश माना में शेना इंग्लिश माना में चीज़ सरो कोखाना फांचे में ये सीन ये yang पर जो नाम से भी yang tidak我就是说yang पर那也就yang पर的 solution 如果你这个是不是要讲的你这个呢一种这样样花间的yang钱的这种有一飞机这种看见啊，为什么这样看啊？这样干嘛把嘞？切！我都路呢，我都让路呢，那时候开始，你个姑娘来点他的，都是他妈应该也挺厉害。我都路别种的他的设备了，那时候开始，然后把引导，现在是做了不一样，老手来的，放那拉带送的，厉害。老家，那老给别人听的，那都是放那带没拿去的，他的。对是呀，这个也蛮有功能性的，这样拿去的，他的，这样干啥？有些国嘛，用的，就家天下的。mangan ko buru pi ho ja de dan jin yan do ho buru pi sia kam ya de a shin ko ma twa ni sin ko do ywa ni ko ne sin ko thai ni sin ko do liao ni sin ko do swan san sin ko do ya ho ni sin ko do a jara do ni be na be ba Bila dia ini dari itu bila itu siapa Yoga mana itu loh perbedaan itu memang itu pengaji yang sebiasa itu kalau bisik siapa siapa yang dia siapa yangအရှင်ကောင်းမှာကြွသွားတဲ့အခါမှာညာရှင်ကိုစကြွလက်ချင်တယ်ညာချင်တယ်ဘဝလေးတော့ရခြေကိုကြွမနေတော့ရခြေကိုချပြောမယ်ဆိုလို့ရှိရင်ခြေလမ်းနဲ့နေတော့ဒါကြောင့်ညာခြေကိုကြွဘဝလေးလုံးနဲ့ရမနေတော့နဲ့ပြန်ချကြံခဲ့တဲ့ပဲချီဘဝလုံးနဲ့ပြန်ပြီးတော့ကြွ
nhà chỉ muốn chăm về chỉ muốn chọn xe thằng nào sinh con mà mặt đi nó mặt đi nó lên cho nó vào ở đây cho nó lên sẽ đúng trên như này thích cái gì sẽ đúng trên như thích cái này rồi bé đó trên đây là trên như này thích cái trên đây là trên như thích cái chỉ quan trọng nhất xe thằng nào nhà con mà sinh con mà quan niệm gồm như vậy quan gồm nhau trên quan gồm nhau là chỉ là phát biểu những cái câu mà nói chỉ về mà đang ta sau mà để tôi đến lúc xin úi rồi tôi để sau đó sau đó chỉ những câu nhất là nó tôi luôn bị xin nó đúng không khá là chua đi rồi đúng rồi nhiều bị rồi nên trả bị qua học cái chỗ đó đủ để chơi như này cố buồn hiện đấy mà châu đẹp biết gì mà châu đẹp phải chơi có một hôm bị rồi cố buồn nhiều bị rồi qua được nhiều một cái nó đủ để nên trả bị đấy mà chua đáp biến đi để chọn trong biến đi rồi được xí giờ sau đó thì xí giờ đọc biến đi ông dân nhật luôn được xuất hiện nó được nhiều lần học nó được nhiều mà nó học thì sẽ là cái chỗ anh đi công tác này cô xí cái này nó được nhiều chua thì số rồi gà làm mà cái gì trên nó chả chả ăn nó thì nó được cô đọc nhiều chua nó từ nhiều hàng xóm đi rồi thế ông ta đi đâu thì hàng xóm thì cái xí vậy đâu là chỉ nó từ đâu rồi mà nhìn nhiều đâu mà con không được nhiều đâu nó từ nhiều hộp trong tiên đi đẹp chọn đó là cái đâu mà đi đẹp chọn cái chơi là cô đâu mà cái tin lục cô đi kha đi rồi nha đi rồi nó được nhiều nha khi đi tour này nó từ nhiều tour là hộp cho nó làm cho nó làm cùng ông bên đã đầu xe ông bên là chế độ để đầu xe chỉ để đầu xe thì là con ông bên là đầu xe cô biết áp dụng đi cho cô biết áp dụng đi cho là cho chỉ để ông bảo bên này siêu dài đi rồi nên bây giờ nó có thể cho nó biết được siêu bên cô biết ông bảo bên siêu nhiều nó từ nhiều cho nó vào xin con mang đi để nó của tiền chi để học tập cô đúng lên rồi chị xem nhau đi luôn nó muốn lên để học tập cô đúng muốn lên có vấn đề là một chân xong cái chi là nó cũng lên để solution tập cô đúng muốn để lên thì là nó cũng chi người ta lên gì nhớ sợ cái ये विदानी जी को नौ सौ के क्या चीज़ विदानी का निकल भी तो शेर मलांटा ने को दिखा प्रेमी गांधी रो में सोरे खजा ये सब क्या है तभी विदानी जी का क्या भी जो ना है खाजा बोलूं बोलने चीज़ नौ सौ चीज़ें नहीं चीज़ अतः लोग बोलूं बोलने चीज़ ऐसे कौन मार नहीं thế mỏ bị đen chọc sầu số cô đi thế nào mỏ bị sầu nó từ đường như mỏ bị chi bị đen sầu áp bộ mỏ bị đen chi áp bộ mỏ bị đen cái chơi trời sai cô đối là chơi trời vào đây sao áp bộ mỏ bị đen qua cái này được đối nhau bị là nhau đối nhau cái gì làm gì cái gì mỏ bị sầu rồi là gọi là phá gì mong muốn sai này chỉ để gọi là cái này cô nó không gặp được, anh từ lâu nhiều này, ấp mong muốn đồng chí nhau chỉ cô chỉ này, xây đi đôi má đi rồi, chỉ gì là ai về cô này, xây nhà này là gì, xuất sản này là họ này, cô chỉ đồng chí nhau chỉ
Siang kanya Singwa ma Siegu the boat the Bianza Chiba the boat the Bianza Chiba the Chusa Vina the boat the Bianza Chiba Dolo the Singwa ma the boat the Bianza de Tano Yan Shili Ogra Dulini Yamani Bona Pangwa Kyoja Miro Dedi Say that now. I say one more thing. You bring when you come, you bring it. Hello, when you come, go meow king, go nature jen. Who know this rather? She has a public, you go for you are there. I don't know if you said when one of them. I don't know if you home. Who young people who think I give them the 2 years. So now, anything I guess I'm guessing is so bad. I have you on a home. Nika another guy, I have you on. Una nata pa, metti ora, con da che sai, allora che hai ciò su. Tu lui è da bene, è mio. Gara mare, con da mio sia. Allora si io me gara. Dio ha da ci subito. Allora mio buone lui sì. Dio me solo sì, che sai, ma io avevo solo sì, Nika na. E Brahma the baby will send you. Solora, he knew you and the name of I had ship. That is a solution, the baby will know. 1 year again. You will be on a solution. Pierce the Sudan edited one. One ship. I don't know where the water is in. One will be going when I'm a solution. He got a it had to do one of the new seal. Say that I say, what who will be there when who will picture you are there on door. Google, Ponzanja, don't be below. She will don't be, that will not be below. That's a little Ponzanja, don't be on board. Google, the ticket will look hard below. She can't have that without pay and at the new who will look hard without but we go near night that she will joy, you know near night, she will chat, she then will come on. Manilo, Maniano, China, Lama. Maybe 10 of the day I will not see it. But we go yet, who will flip. Good time and here, cannot have a young solution. Who we have no faith. Clear below. The big dance and child. Keep here, the big dance and child. Other maybe time and here, cannot have a young solution. The big time go back. The big time and here, a sentence and young flip. Clear below, keep here. Time. I'm the father. And the little time that will help you them time. Let go time, let go help your time so there. You go get your job. You tell my job that will help. You tell my job is solution, so she loves you. They want my let go help your time. And as a solution, you cannot do. You tell my job. Job is a solution. They want my soul. That's what yes, I'm all so chill. I don't let go help you. I'm who get charging a few. The chore. Who will tell that the people look at the both. Other look, you will who will get charging a few.
မြို့ရင်းနဲ့နေနေစင်းနဲ့မြို့ရင်းမှာနေနေဆိုတာကဝါရမလို့မြန်မာအဲ့ဒါလိုမြန်မာနေနေစင်းနဲ့ခြေပြုတ်လက်ပြုတ်ချင်းမပြည့်ပါဘူးတချို့ကတမလင်ကိုခံနေတဲ့သူကဒုနဲ့လက်ကတောက်အဲ့ဒါလိုတစ်ခုခုကိုခြေဒါမှမဟုတ်တစ်ခုခုကိုကန်ဒါမှမဟုတ်ရက်တာကစားတာအဲ့ဒါလို့ဆိုလို့ရှိရင်အဲ့ဒီသူရဲ့အဲ့ဒီယဟန်ရဲ့စိတ်ကဒီနေကဖြစ်နေတယ်ဒီနေပါဗျာထိုင်နေတဲ့အပေါ်အရိတာစိတ်ရှိပဲရှိစိတ်မှာတနေရာမှာလွင်အတွေးတစ်ခုကိုလွင်ဟုတ်တယ်ရောက်တယ်အဲ့လိုယဟန်မောမရှင်ကောမဒီတဲ့လက်နဲ့ထောက်ပြီးလဲနေရာကိုထိုင်ပါကိုကိုပြစ်ချပြီးလဲထိုင်ပါလို့ထိုင်ခြင်းမှာတဲ့ချင်းတို့လက်လုံးချင်းနဲ့ပြပါနောက်တစ်ခါအားတဲ့ထိုင်နေထိုင်နေဆိုလို့ရှိရင်ပစစ်တူးတစ်ခုပေါ့ပစစ်တူးတစ်ခုတကယ်ကြီးရုပ်တို့တမန်တွေထိုင်နေဆိုတော့ဒီလိုထိုင်နေဒူးတွေပေါ်ပေါက်တွေပေါ်နေလို့ထိုင်နေမရှိဘူးရှိပါတယ်ဗျာဘုံမင်းကောင်ထိုင်နေတယ်ဘယ်လိုလုပ်လဲနော်ခုနဒူးတွေပေါက်ပြီးတော့အကုန်လုံးပေါ်ပြီးထိုင်တော့မရှိဘူးရှိပါအဲ့ဒါလို့ဆိုလို့ရှိရင်အဲ့ဒီလူကဆင်းရဲရှိတာရှိပါတယ်ဗျာညောင်းတော့အဲ့ဒါလို့အစစ်တူးတစ်ခုပေါ့အစစ်တူးတစ်ခုတင်ညောင်းတော့ညောင်းတယ်ဆိုလို့ရှိရင်ဆင်းရဲရှိတာရှိပါတယ်ဆင်းရဲရှိတယ်ဆိုရင်ဆိုးရှိတာရှိပါတယ်ဆိုရပါတဲ့စားဘုရားသစ္စာဒုက္ခပါပဲဆိုရဘုရားသစ္စာအဲ့ဒီဆိုရကြောင့်မှတ်တာဆင်းရဲတာဒုက္ခသစ္စာဒုက္ခသစ္စာဒုက္ခသစ္စာအစစ်တူးတစ်ခုပေါ့အစစ်တူးတစ်ခုပြင်ပြီးလဲမထမ်းဘူးခြေတဲ့ပေါ့ခံပြီးတဲ့တဲ့အခုထိုင်နေချိန်ဆိုခြေတဲ့ကိုချိတ်ဒီလိုချဘာဖြစ်လို့လဲဆိုတော့ညောင်းညာတက်တာညောင်းညာတက်တာအောင်ဆိုရဲသူမတက်တာလို့ထိုင်တာမတက်တာအောင်ဆိုရဲဆင်းရဲတဲ့ချမ်းဆင်းရဲပါပါဆင်းရဲနေဒါဆိုလို့ရှိရင်အဲ့ဒါကိုလိုလိုရွှေ့ပြီးတော့ကိုလိုလိုချိတ်ပြီးတော့ကိုလိုလိုခုနကတင်ပြီးတော့ထိုင်နေတဲ့သူဆင်းရဲရှိလို့ရှိရင်ဆိုရှိတာမရှိဘူးရှိပါတယ်ဒါဆိုပြန်ရှင်ပြုလုပ်ရှိရှိပါရှိရုပ်တို့ပညာရှိတဲ့ထိုင်နေတဲ့သူဒီလိုဆိုရှိအဲ့ဒါလိုထိုင်ပြီးတော့အာဘောဓဘာဝတရားကပဲပြောစိတ်တော်ပြောပညာရှိတဲ့လက်ပြဘာဖြစ်လို့လဲဆိုတော့သူ့ရဲ့အင်္ဂလိပ်နဲ့သူ့ရဲ့အစွမ်းနာညောင်းမှာပေါ်တယ်ဟုတ်တယ်ရုပ်တယ်ဦးဇင်းပြောတာရှင်းအောင်ရှင်းပါတယ်ဗျာအဲ့ဒါလိုထိုင်နေအဲ့ဒါလိုလုပ်နေအစွမ်းရှိတာမရှိဘူးရှိပါတယ်ရှိတယ်အစွမ်းရှိတယ်ကိုယ်ခန္ဓာပေါ်မှာအစွမ်းရှိတယ်သူ့မှာဘယ်လိုလုပ်အရိယာဉာဏ်ဉာဏ်မှာတော့နောက်တစ်ခါကျတော့လေကံကောရှင်ကောမဒီတဲ့ထိုင်တဲ့အခါမေးကိုလက်နဲ့ထောက်ပြီးတော့ထိုင်နေမေးကိုလက်နဲ့ထောက်ပြီးထိုင်နေတယ်စိတ်ကူးနေဟုတ်လားတခုခုကိုစိတ်ကူးနေလို့ခန္ဓာမှာမေးလို့နေပြီးတော့စိတ်မှာအတွေးနဲ့ညင်ကိုထွက်တယ်အဲ့ဒါလိုအပြင်းနဲ့ဖက်တယ်သူမေးကိုလက်နဲ့ထောက်ပြီးတော့စဉ်းစားနေတာဒါကြောင့်လို့လေရှင်ကောမကြီးတဲ့လက်ဖြင့်မင်းကိုထောက်ပြီးတော့မထိုင်ပါဘူးကြောက်ရွံ့တုန်လှုပ်ခြင်းပြင်းနေတဲ့ကိလေသာစိတ်သုံးရာတို့ကံ့ရွတ်သောစိတ်ရှိတဲ့လူရွာတွင်ကိုဝင်ပါလေကိလေသာစိတ်သုံးခြင်းဆိုတာဘာသစ္စာလဲလောလနာသစ္စာကိလေသာစိတ်သုံးတယ်ကိလေသာဘာသစ္စာမုဒိယသစ္စာအဲ့ဒီကိလေသာတွေစိတ်သုံးတယ်ဆိုတာနိရောဓသစ္စာမိမ္မာနဲ့ပိုင်းဖြတ်တယ်လို့ပါမှန်တော့အဲ့ဒါလိုလေကြောက်ရွံ့ခြင်းကင်းနေရဆိုတော့ကြောက်ရွံ့ခြင်းကဘာသစ္စာလဲဒုက္ခသစ္စာဟုတ်ကဟုတ်ပြီလားဒုက္ခသစ္စာဒါဆိုမြတ်စွာဘုရားရှင်ကအစွဲမရှိတဲ့သူကအဘောကုန်ခံတဲ့အတွက်ကြောင့်ကြောက်ရွံ့ခြင်းရှိပါကြောက်ရွံ့ခြင်းမရှိတဲ့အတွက်ကြောင့်ကြောက်ရွံ့ခြင်းမရှိတဲ့အတွက်အစွဲကင်းတဲ့အတွက်ကြောင့်ကိလေသာစိတ်သုံးရအောင်စိတ်ကိုအမြဲတမ်းတိုက်ညွတ်တယ်ဝါတတိယပြနိဗ္ဗာန်ကိုတိုက်ညွတ်ပြရဲ့တဲ့ရုပ်ထဲကိုဝင်နေတယ်ဆရာကများတဲ့အရှင်ဘောဓမတပိတ်ပြင်းတဲ့ရေကိုဆောင်တဲ့အခါတပိတ်ကိုညှောက်ပြီးတော့ပြီးတော့တချို့တောင်းတုံးဓမ္မမို့လို့ရှိရင်လက်ဆေးဖို့ပြီးအဲ့ဒါလိုအမျိုးမျိုးယူတဲ့အခါတပိတ်နဲ့ရေကိုရှိပါ
tapi yang dekat yang jalan sih kami zat dekat yang jalan sih tapi yang ikut dekat yang jalan sih basic kan sih dong deh dah yang ni dong ada tapi yang ikut juga tak tapi yang ni juga betul kan ada sih dah boleh dah boleh dia ada dong nhiều chỉ có ngọn rồi so rồi vậy cũngได้บอกเองrồi ada nhiều quanแต่จังเลยvậy cũng nhau đi rồi gì cũng nhiều này đi rồi gì đấy là qua đây rồi vậy cái nó khá là gì rồi ấp yên gì cũng thế vậy cái nó khá là gì rồi lui đi rồi ada được nhiều chuyện anh nào cũng vậy cũng này đi rồi gì qua à biết rồi đấy sao tadi dah berjaya deh, ada bukan ni, asyik orang mah, tapi boleh, dungai dia tu, mungkin dia nyau ini, bawa sini tu, nak kan suami dia tu, tu ni ni kau, pengsan jah, tak dia, asyik orang mah ni, mana no, mana no, dia kau buat, tapi dia kau. Nenek dia mau, nenek aku nyara ni dia boleh buat. Tapi kau sih kamu ada menyiang sih buat. Macam ini sih ada bawa, ini kau pasti buat, kalau dia, tadi tu, tadi dah mesti dah. Mesti yoga, mesti tadi dah mesti. Kan dulu le, tapi sih kamu ada menyiang sih buat. Mau pi nang pi le, mau pi tak pi nak sih ni. Macam apa? Kau tu pergi, cip kau masuk. Kau berkan nang, tu ni ada tak, ada kerja, baik kau mau, ada pun sih. Tadi dua, baik kau masuk dalam silam. Tapi kau mau nang pi le, sih. Suara dia sih, pun sih. Macam jangan, macam dekat rumah, jauh, tapi kau sih. tapi kau sih ada mana orang tu, tapi dua je, kau cuci ada apa tak? Dua je yang ada, dua ada bisa, masih ada, tapi kau sih ada, tadi suatu hari apa yang kau buat, jenis sih lagi, biasa dia mama ada tu, kau bilang, ada tu ada tu sih lagi ada nabi, jenis ni kau dah sih lagi, ada tu sih Punan bina hong sih, tapi kau ni macam dan sih, ni macam ni sorry ya, tadi tapi ayu tu silam, tadi dua, sana ni jam bukan siapa, soalnya ni jam, ni macam ada tapi pemulung tapi kuasa, mungkin dulu kita ini kita tu sih, jangan dulu singkorman. tapi kau ni macam bila berkong sih, nasional sih, kau ni mesti berulung sih, berbeda mana, berkong hal, nyata sih, jodoh, desi, dalam sih, nyata sih, dalam apa itu, tapi kalau kini sih, tapi sih ni kan, desi di kejadian itu, pula desi itu, tapi kau sih, tapi masih jauh sih. Suami kan dia selalu sih, dia tu sih, pulau tu yang sih, ada logo tinggi dah, ada nama yang sih dia kerja dah orang, sih, manino, awilo, ayam, tomare, yang jadi mesti kan, kesudah dia tomare, jodoh, kau terlalu kan, kau terlalu cici, kau cici ni kau belajar kau, kau terlalu nak cici ni kau lesih dah, satu sih. Tapi saya cakap, saya ini tu mau buat apa? Jadi dia orang cuci jari, orang kena apa? Cuci jari apa ada? Ini apa? Pun nama tu. Jadi ini nama siapa yang ada? Itu memang memang itu. Ini ada jam, ini apa? Ini apa? Sosa, ini apa? Tolong cepat. Apa belajar? Ada jam apa? Kanan, punya dulu tu. दोनों सिलोशन तुम यार नहीं ठीक है लैंड अच्छा यहाँ नहीं तो आया ना अच्छो ज़ूम सीधे लुल्लू के मार अब तक जाओ दोनों
有别没事的，有别没事的，我眼睛没送嘛，对不啦？那边说边说特别辛苦，也是那的，谁呀干呀的，辛苦了嘛，双手就在跑，特别苦，要比吧，要比我看，特别苦在嘛看，我本来你本来两年回去特别苦，他们那个要管的看那个那个送。ဟုတ်ပြီနော်အဲ့ဒါလို့ဆုံးခံမယုံသေးရရောက်ရောင်းလို့လည်းဘာလို့မှန်းနေလဲမလေးစားရင်ရောက်ကိုတပိကိုစွမ်းကိုလေးမထားရောက်ဒါကြောင့်လို့လေနော်တတိတံမစင်အိတ်တလေးရှိရရောက်ဒါကြောင့်လို့လေတပိကိုပြောင်းပြီးတော့ဆုံးခံနေပြီးလဲဆုံးခံအချို့ကပြောကြလို့ကြည့်စိတ်မပါတော့ပါလားစိတ်မပါတော့နဲ့တပိတ်ကလည်းလက်ကဆွဲအဲ့ဒီဒေဝီကဆွမ်းနေရချိုးပြုတ်ကြတယ်အဲ့လိုမျိုးနဲ့စိတ်မပါတော့ပြင်းပြင်းရင်းနေတယ်တပိတ်ကိုနှိမ့်ပြီးတော့ဆုံးမကတပိတ်ကိုတောက်ပြီးတော့ပုံစံပြနော်ဟန်လုပ်ပြီးတော့ဒကာဓမ္မတွေကိုမြင်တော့လူရှိကြလို့ရှိရင်အဲ့လိုဟန်လုပ်ပြီးတော့တောက်ပြင်းပြင်းလေးကဆုံးခံတဲ့အခါတပိတ်ကိုလှုပ်ခါပြီးတဲ့အခါလှုပ်ခါတော့ဘာလို့လှုပ်ခါတပိတ်ကိုများများဝင်ဆုံးကိုပိတ်တယ်များများဝင်လှုပ်ဂျိုင်းအဲ့လိုမျိုးအခါဘူးလေမနေတော်များသောဆွမ်းကိုခံယူပါတယ်ပူစားတော့တယ်ပမာဏအဲ့ဒီပမာဏကိုဝမ်းပြည့်ပမာဏကိုပြည့်တာဆွမ်းခံတာပြန်ကြောက်အဲ့လိုဆွမ်းကိုခံယူပါတယ်ဆွမ်းစားတဲ့အခါမှာအရှင်ဘုရားမှာဟင်းပမာဏတွေလုံပြီးတော့ဆွမ်းကုန်စားဟင်းကိုဆွမ်းပမာဏတွေလုံပြီးတော့ sorry ဟင်းကိုဆွမ်းပမာဏတွေလုံပြီးတော့စားအချို့ရှင်းဟင်းချက်အဲ့တော့ဆွမ်းမစားတော့ဟင်းတွေပဲထိုင်စားအဲ့ဒါကြတော့အစင်လေးပါလေးပါဗျာကံကုန်အရသာပေါ်မှာတတ်မဲ့ခြင်းရှိတယ်လို့ပညာရှိတယ်ပြင်မလားမြင်တယ်ဟင်းဆိုတာဒီဆွမ်းအတိုင်းစားဝဲအောင်ဆွေးဆွေးဖြစ်အောင်အထောက်အကူပဲရှိတယ်တကယ်စစ်စစ်အားဖြင့်အဓိကကြတာဟင်းလားနော်ဆွမ်းရင်လားဆွမ်းတယ်ဆွမ်းတာဖြစ်ပါဒါကြောင့်လို့ဆွမ်းဟင်းပမာဏတဲ့ဆွမ်းပမာဏတဲ့လုံပြီးတော့သုံးဆောင်ခြင်းဖြစ်တယ်ဟင်းရင်ဆွမ်းလို့ဘယ်လိုစေရဆွမ်းလို့တဲ့ဟင်းလို့ကဘယ်လိုစေရအရှင်ဘုရားကဒီဗဇတ်ထဲနိုင်တဲ့ဗဇတ်တွင်းနိုင်နှစ်ကြိမ်သုံးကြိမ်ကြည်ညက်အောင်ဝါဦးဇင်းတို့ဆွမ်းစားတယ်အဲ့လိုမျိုးခါမှစားလိုက်တာပဲဝင်သွားပြီးဒီချန်နယ်စားကြည့်တဲ့အခါတတိကံစင်ဗဇတ်ထဲမှာအကုန်လုံးကြည်ပြီးတော့ဝါမကိုမျိုးချအဲ့လိုမျိုးချတဲ့အခါခံတွဲဆွမ်းတဲ့ဇက်မကျင်တော့မှနောက်ဆွမ်းတော့ကိုဆောင်းလာတယ်အဇတ်သေးတယ်နောက်ဆွမ်းတော့ကိုဆောင်းလာတယ်ဒါကြောင့်လို့ခံတွဲနဲ့ဒီဒီဆွမ်းဖတ်မကျင်မရှိဒီကာကမှာနောက်ခါဆွမ်းတော့ကိုဆောင်းလာတယ်အရှင်ဘုရားကဒီတဲ့အရာတော်ကိုသိပြီးဒုံဆောင်ပြီးတို့အရာသာတတ်မဲ့ခြင်းရှိဘူးမြတ်စွာဘုရားရှင်အရာသာကိုသိပြီးအရာသာကိုသိလားသိဘုရားရှင်အရာသာကိုသိလားမသိဘူးသိပါလေဗျာမသိဘူးဆိုရှာဟောတို့ဘုရားရှင်အရာသာသိဘူးအရှင်မြတ်အမှန်ကမြတ်စွာဘုရားရှင်တရားကိုဘာသာနာသိလို့ဘာသာနာပြုလို့ရှိဇီဝဝင်ဝင်ရတာကြောင့်ဘုရားမရှိအရတာကိုဘုရားလည်းသိသိပါတယ်သိရတာဆုံးနာတင်ဆုံးရတာပဲပြည့်စုံဆုံးနာရဲ့ဆောင်အောင်ဝတ်သားရဲ့ရှင်နောက်တစ်ခါကျတော့အဲ့လိုမျိုးပြည့်စုံနေလို့ဘုရားရှင်သိဒါပေမဲ့အဲ့ဒီအရာတော်တတ်မဲ့ခြင်းရှိ
tâm này chen là bao giờ Uri Uri sẽ sao đặt nào à đó cũng tham ý chuyện để cho cái gì giá là nhiều tâm này chỉไม่ใช่ไอ้เช่นว่ามาเองอ่ะสิบปาเนี่ยที่ตรงนี้สว่างโคงบีบาเนี่ยเราคงไม่ได้สระที่สว่างโยกิเนี่ยไม่เนี่ยการสร้างสิ่งยี่สิบยี่สิบต้องสองเดือนอีที่สามเป็นเมนูอยู่ยังไม่จบตาบะยี่สิบที่อยู่จริงมาต้องအကြောင်းလို့အစားအစာကိုပြုံမျိုးနဲ့မရင်းစားတော့ဒီကနေ့ရုပ်ရအစာကိုပြီးတာပွဲလန်းတဲ့ခင်းကျင်းပြီးတော့လူအားလုံးဂုံပြုတ်ပြီးတော့အဲ့လိုမျိုးဒီကနေ့အစားတော့ပြင်ဆင်ပြီးတော့ဒီနေ့ကျွေးမွေးတာစားတော့တာလုပ်အစားတော့ဆိုတာဂုံတစ်ခုပြည့်တဲ့အတွက်ကြောင့်အဲ့ဒီဂုံကိုဆောင်တဲ့တော့မတက်တာနောက်တစ်ခါပါလဲတယောက်နဲ့တယောက်ပြောခြင်းလို့ရှိရင်ပါတော့ပြောအစားတော့ခင်းနေတယ်အားပြောပွဲစားအကြောင်းလို့အစားအစာကိုစားလို့ရှိရင်ပျော်မြူးရန်စားကြတယ်ဂုံတစ်ခုနေနဲ့နိုင်ခြင်းကိုစားကြတယ်ကစားဆင်ဖို့စားတယ်ကစားလေးဆင်တာအမျိုးမျိုးပုံစံနဲ့ဆင်ပြီးစားကြတယ်အသားရည်ကြည်ချိုးဖို့ကျမ်းမာရေးကောင်းဖို့စားကြတယ်အဲ့လိုစားကြတယ်ဒါပေမဲ့ရှင်ဘောရမဤသို့စားခြင်းမပြုဘူးခန္ဓာပြီးတဲ့မြတ်တာပင်မင်းငြိမ်းစားခြင်းဖြစ်တယ်အကျင့်နဲ့လူချီးမြှောက်ရန်အတွက်စားခြင်းဖြစ်တယ်မသုံးပါဘူးဒေယတဆောင်ဤကိုကောင်းပြီးရှေးအောင်ပြင်းရဲ့အသက်ဉာဏ်နဲ့အမောပန်းညာဘုရားသာကျင့်နိုင်ပါစေဤသို့အားဖြင့်သုံးဆောင်ပါတယ်ဝေဒနာအောင်ကိုပြောက်ပြီးဝေဒနာအတိတ်မဖြစ်ဖို့အတွက်မြတ်တဆိုတာနေထိုင်ပြီးချမ်းသာစွာနေထိုင်မှုတွေတဲ့စာသုံးခြင်းဖြစ်ပါ၏တဲ့ဆရာခမညာလို့ဥဒ္ဒရဥလင်းဒီကောင်းစွာပြောကြပြီးတော့တည်းသာအဲ့တော့ယောဂီဥပမာနဲ့ပြောဆိုလို့ရှိရင်ကတွင်ပြည့်နေတဲ့နလန္ဒလူမမဓာတ်စာကိုစားတဲ့အခါလူချင်းချင်းမဲ့ပုံပုံစားနိုင်ဓာတ်စာဆိုတော့ဆေးအတွင်းကလည်းပြည့်အစားအစာဒါပေမဲ့ဘာဖြစ်တယ်လဲကိုကျမ်းမာရေးကောင်းဖို့အတွက်အားရပြည့်ဖို့အတွက်ဒီစားကိုအစားကျင်နဲ့စားပြီးတော့မျက်နှာရှုပ်သွားပြီးတော့ဝင်အောင်စားနေတာတက်တော့ဒီနေရာမှာတော့မြတ်စွာဘုရားရှင်ဒီစာကိုမောင်းပြီးတော့ယုံပြီးတော့အဲ့လိုမျိုးမဟုတ်ဘူးဒီစာကိုပြီးပြုတ်ပြီးတော့ခန္ဓာဓာလေးကိုဆောင်းဖို့တည်တတ်ဖို့ပြတ်တော့ချမ်းသာသွားနေဖို့ဝေဒနာအောင်မဖြစ်ဘူးအကျင့်နဲ့ဘုရားကိုကျင့်ဖို့မယုံသေးတော့မဲ့ဖို့အကျင့်နဲ့ကိုကျင့်ဖို့တဲ့စာသုံးရင်းဖြစ်တယ်ဟုတ်တယ်ဟုတ်စာသုံးရင်းဖြစ်တယ်ဒါဆိုလို့ရှိရင်အစာအသောက်ပေါ်နှစ်တည်းတန်းခြင်းဆိုတဲ့နာရှိပါမရှိဘူးအရာတော်ကိုပြီးတာပြီးချင်းကစက္ခချိုးချင်းဘုရားရှင်ပြီးတာပြီးတဲ့ခန္ဓာလေးရှိရှာလည်းရှိဟုတ်ကဲ့ဝေဒနာတော့ရှိပါတယ်ဗျာဝေဒနာလည်းရှိတယ်ဒါပေမဲ့အဲ့ဒီဝေဒနာပေါ်မှာအဲ့ဒီချိုးချင်းငန်စက္ခပေါ်မှာနှစ်တည်းတန်းခြင်းရှိတယ်မရှိတဏှာကင်းတယ်အကြောင်းလို့ဥဒ္ဒရဒုက္ခအရာတော်ကိုတိကျသုံးဆောင်ဒါပေမဲ့အဲ့ဒီအရာတော်တတ်မြင့်ခြင်းရှိတယ်။ဦးဇင်းတို့ဒီနေရာမှာဖြတ်ပြီးတော့မေးရတယ်။ဥဒ္ဒရဒုက္ခရဲ့မြတ်စွာဘုရားပေါ်နော်မြတ်စွာဘုရားရှင်ကိုကြည့်ရှုပြီးတော့အခုသူ့ဆရာကိုပြန်ဟောနေတဲ့ဘုရားဥဒ္ဒရဒုက္ခမြတ်စွာဘုရားရှင်ဘုရားကိုအေးချသဘောပေါက်နားလည်ပြီးပြောတာ။သဘောပေါက်နားမလည်တဲ့နဲ့ပြန်ပြောတာ။ဘာလဲဘာပြောတာဥဒ္ဒရဒုက္ခပြောတော့ဘုရားရှင်ကိုဒိဋ္ဌာနဲ့တတ်မှတ်ခြင်းကင်းတယ်ဒီရတတ်မှတ်ခြင်းမရှိဘူးဒီရဘာကြောင့်မလို့တော့လဲဒီဥစ္စာဘာကိုရည်စူးပြီးတော့လဲလို့သူပန်းချောင်းဝေဖန်နိုင်တယ်လို့ဘုရားကိုသိလို့ဟုတ်တယ်လို့ဘုရားကိုသိလို့
အခုဒီဒီရုပ်ကြလို့မြတ်စွာဘုရားမှာအာဘောကုန်ခန်းခြင်းဆိုတဲ့နော်အာဘောကုန်ခန်းခြင်းအစွဲကင်းခြင်းဆိုတဲ့အချက်ကမပေါ်လို့တယ်ဗျာပေါ်နေပါအဲ့တယ်ဒီအစွဲကင်းခြင်းအာဘောကုန်ခန်းခြင်းဆိုတဲ့ပုဂ္ဂိုလ်လေးရဲ့နေထိုင်ကျင့်ကြံစားတော့ပုံသဏ္ဍာန်နဲ့နော်အသိနဲ့အကျင့်တစ်ထက်တည်းပဲနောက်တော့အကြတဲ့ကာလကဆရာကလည်းအရှင်ဘုရားမှာစွမ်းစားပြီးတဲ့တပည့်ကိုမြင်မှမချထားပါဘူးတပည့်မှမြင်တပည့်ကိုမြင်မှမချထားပါဘူးအခုခုပြီးတော့ခုတင်ပြီးတော့ထားပါဘူးဆေးပြီးတဲ့တပည့်မနှီးဝန်းမနွေးဝန်းတော့အရမှာတပည့်ကိုထားပါမနှီးလုံးနဲ့အရမှာထားနီးလုံးနဲ့ရောက်ပါလားထားဝေးလုံးနဲ့ရောက်ပါလားထားနီးလုံးနဲ့ရောက်ပါဆိုလို့ရှိရင်ကြောက်ကြောက်ဝေးလုံးနဲ့ရောက်ပါထားမယ်ဆိုလို့ရှိရင်ဂယုမဆိုင်ဟုတ်တယ်လို့ဂယုမဆိုင်တာဆိုလို့ရှိရင်မိမျိုးမရှိလားရှိပါတယ်မိမျိုးလည်းဖြစ်တယ်အဲ့တော့ဆုံးခံခြင်းကြောင့်အဘိဓိတိုက်ရှိမိမျိုးလည်းဒီလိုတော့ဒီတရေကြီးပြမှာဆိုလို့ဆိုတော့အိတ်တဲ့နေရာသားမှာပိုက်ပြီးအိတ်တယ်ဆိုလို့ရှိရင်လေးလေးပုံမှာဆွဲရှိလားမရှိလားရှိပါတယ်ဒါမှမြတ်စွာဘုရားရှင်မနီးလုံးမဝေးလုံးနဲ့အရာမသွေးကိုထားတယ်ဒါဆိုလို့ရှိရင်ဆွဲလန်းရှိနေပြီပြောလို့ရပါဘူးမရပါဘူးဂယုမဆိုင်ဘူးလို့ရောတတ်မှမရပါဘူးမရပါဘူးဂယုလည်းဆိုင်တယ်ဆွဲတယ်မရှိဘူးတပည့်ကိုလိုမရှိပြီလည်းမဟုတ်ဘူးဘုရားဆက်ပေါ်တယ်တပည့်ကိုလိုမရှိပြီလည်းမဟုတ်ဘူးကြာရှိနေနေစောင့်ရှောက်နေလည်းမဟုတ်ဘူးဣတောအားဖြင့်တဲ့တပည့်ကိုထားပါဘူးစွမ်းစားပြီးတော့ခံနိုင်တယ်ခိတ္တပြစိတ်နေတယ်စွမ်းစားပြီးတဲ့အချိန်နေတဲ့တက်အစာလည်းချိန်အဲ့ဒီချိန်မှာမြတ်စွာဘုရားရှင်15မိနစ်ပြန်ဦးဇင်းတို့မှားလိုက်တာ10မိနစ်ပြန်15မိနစ်ပြန်အချိန်ညီတို့ကိုမှနှုတ်မဖွင့်ပဲငြိမ်သက်နေအစာချိန်နေတဲ့ချိန်ငြိမ်သက်စတယ်ဒါပဲနေတယ်အဲ့ဒါလိုငြိမ်သက်စွာနေတဲ့အချိန်ဟာအနုမောဒနာပြုရအချိန်ကိုပြောတော့အနုမောဒနာဆိုတာဆုံးဖြတ်တဲ့ကာလမတွေကိုချင်းမြတ်တဲ့တရားအနုမောဒနာပြုရအဲ့တော့အနုမောဒနာပြုမဲ့ကာလမတွေကစောင့်အလုံးပြည့်အတိုင်းနဲ့စောင့်ဒါကြောင့်မြတ်စွာဘုရားရှင်7မိနစ်မြစိတ်နေပြီးတော့ခန္ဓာကိုယ်စွမ်းအကြည့်ခိတ္တအငြိမ့်သက်စွာနေတယ်ပြီးတယ်တကယ်နေတဲ့ပြည်တယ်တကယ်နဲ့ဆုံးအနုမောဒနာကိုဟောကြားပါဗျာအဲ့လိုဟောကြားတဲ့အခါအားနဲ့ယခုစွမ်းယခုစားလိုက်တယ်ဖုံးလိုက်တဲ့စွမ်းကိုကဲ့ရဲ့ချင်းလည်းမပြုဘူးချင်းမြောက်ချင်းကဲ့ရဲ့ချင်းလည်းမပြုဘူးအခြားစွမ်းကိုတောက်တာခြင်းလည်းမပြုဘူးအဲ့လိုမပြုဘဲနဲ့အဲ့လိုမပြုဘဲနဲ့တရားနာပြီးတော့စွမ်းတရားတော်ကိုတရားတော်ကိုပြပြအကျိုးရှိအကျိုးရုပ်ညွန်ပြပြီးတော့အကျိုးရှိကိုကျင့်ရတယ်အကျင့်ကိုထင်ရှားဟောပြတယ်အဲ့ဒါလိုဟောကြားလိုက်တဲ့လည်းနေနေတဲ့သွန်တယ်ကဒေဂမတို့မြတ်စွာဘုရားရှင်တရားတော်ကိုနာကြားပြီးတဲ့နာကြားပြီးတဲ့ကာလနဲ့ဝမ်းမြောက်ကြတယ်အကျိုးရှိတဲ့တရားကုသိုလ်တရားကိုဟောပြပြီးတော့အဲ့ဒီကုသိုလ်ကိုကျင့်ပြန်ရမယ်ကျင့်စဉ်ကိုဟောကြားတယ်အဲ့ဒါလိုဟောကြားပြီးတဲ့ကာလနဲ့အရှင်ဘုရားကြီးတဲ့နေရာမှာထပ်ထွက်လာပါတယ်နေရာမှာထပ်တော့အဲ့ဒီနေရာမှာထပ်တော့ကကြက်တော့သွားတော့မယ်နော်ခွင့်ပြုပါအောင်နှုတ်ဆက်ခြင်းရှိနှုတ်ဆက်ခြင်းဆိုတော့လောကဟုတ်လည်းရုပ်တယ်အတော့ပုံခံပြီးတဲ့ယဟန္တာအရှင်မတ်တွေကိုကိစ္စကိုပြီးပြလုပ်ပြည်စုံအောင်လုပ်တယ်ဒါကမှအပေါင်းတော်မှာကုသိုလ်ကိုပြီးပြအောင်လုပ်ပြီးတဲ့နေရာကထပ်ထွက်လာအဲ့ဒါလိုထပ်ထွက်တဲ့အခါကျရင်မနေလို့မပြန်လို့တော့ခြေနှမ်းနဲ့ကြွပါတော့အန္တရာယ်မှလွတ်မြောက်လို့တဲ့ကြောက်တဲ့သဘောနဲ့ကြွသွားပြီးအောင်အချို့ကပြောပြီးသက်ရှိပြီးသက်ရှိပြီးသက်ကိုရှင်းပြီးတော့နောက်တစ်ခါပါလဲဆိုတော့ပြီးသက်ကိုရှင်းမလွတ်တဲ့ခါကျတော့နည်းနည်းပြီးတော့ကြွတော့နည်းနည်းခြေနှမ်းနဲ့နည်းနည်းနဲ့ပြီးသက်ရှိရထွက်တော့အဲ့ဒီသူဟာကျောင်းကစိုးရင်ကိုရှိလားရှိတယ်ကျောင်းကစိုးရင်ကိုကဘာသက်စားဒုက္ခသက်စားကျောင်းကစိုးရင်ကိုဟာဘုဒ္ဓပဲ
Kalau mana dah, ini pun, ini pun, ini kan, aku butuh yang mana, jadi, aku butuh orang luci, orang luci, cuy, tema, ada dulu itu luci yang yang macam apa, ada luci itu apa, ada dulu, dua ni itu apa, suci dah suci, suci ni, apa bukan ini, sekarang ini, antara macam yang dulu. Cina yang jual, mama jual, saya tanya. Sekarang mana punai dengan alone punya, alone yokja, alone ni ada jauh. Cuci solusi dengan jauh ada. Usi boya, turun ni sekarang ni. Cuci dengan jauh ada. Cuci ada apa? Cina sekat dengan yang mana? Dengan apa? Cina sekat. Ada loh solusi, kalau mana itu dengan penyihir yang tak ada. Ada solusi kau mah. Dengan motor lori, bawa jauh mana jauh mah. Ada loh kau, banyak lori. Semua orang ni dengan alone dunia, alone yo cakap, kau nak ni kan ni beli jauh mah. Kan ni beli sudah. Yo kau ni tu. Kalau cek cok, kalau belum, atau lu jalan deh, si kau mah, tu ni, atau lu ni kau ni tu, tu kan, cip kau, tapi kalau kau ni, kan ni beli dengan kau jauh mana, kuali beli dengan kau jauh mana, kuali beli cuma dengan bawa ni, bawa soja, dia soja dengan mana, bawa mana, atau lu ni option yang solusi ni. Sekarang mana ini dengan aku ni kuali dalam mesin, jadi sekarang mana dengan meluasi ni sudah jauh. Aku guna ni, Alhamdulillah mau, aku guna ni, tapi meluasi, lupa tapi meluasi di tengah jauh. Jadi mana tu, tambah jauh boleh, nari boleh. Cuma baik dia long dia kalau atau nak beli solusi siapa? Jangan lupa beli semua orang bukan itu dengan mobil semua orang bukan new ini dengan apa? Biasa bukan di new home sana dia masih ada new home ni siapa? Mana ni home không nên tiền tapi nak pun ada usia, aku no macam apa? Tapi tu le saya biasa, ada lo market tu cuma, kau bilang, ni jadi usia. Jangan lo yang kerana lah, Thailand ni yang Thailand ni lah, cipu siapa? Ada lo cipu besar semua kau, yang saya biasa tak nak orang. Ini cengkala jual apa? CNMC, ujian okey tak? Macam tu, mana ini apa? CNMC ya, TNM kan? Dia LMC. Atau belum ni, macam tu le. Biasa atau belum? Ciri siapa? Biasa ciri. Hong ni, New Hong ni, kau pilih tak? Macam tu, jauh lah, ini cipu siapa? Cipu siapa? Kalau mana tu kan ada koyak, kini ada kini, di New Hong ni, people macam cipu siapa? Ada tu jauh cipu ni, cipu dasar apa? Kau pilih cipu dasar apa? Cipu tiada. Tapi ni besok, cipu ni besok. Atau lu ni solusi cipu dasar siapa? Cipu dasar apa? Bukan, cipu lah. Kalau kacau yang ni, saya buat Thai biro, mama Thai ni dah, kalau dia, tadi mana dia kalau sisu biro, tamari go kesi, tamaga go kesi, neighbor go kesi, sana pun go kesi. Wengai kami wali do, otra ni siapa itu le, tamari go na, angwa joja biro dari. Amen.
20 ရာခိုင်အရှင်ဘောရမကြီးတဲ့မိမိလူတစ်ပါးမစင်းရဲအောင်ကြံစည်လေးရှိမိမိလူတစ်ပါးမစင်းအောင်ကြံစည်လေးရှိတယ်ဆိုတော့အဲ့ဒီဒိဋ္ဌိတဲ့ကောင်လေးကိုပြည့်ပြည့်စက်ပြီးတော့ကြည့်တယ်ဘာလို့ကြည့်လဲဆိုတော့အဲ့လိုပြည့်စက်ပြီးကြည့်ဖောင်းဖောင်းကြည့်မယ်ဆိုလို့ရှိရင်ရုပ်ကလေးဘေးကနေကြည့်လို့ဟာဒီဟာသူများတွေမလုပ်နိုင်တာလုပ်နိုင်တာပဲဟာဒီဟာအကြာကြီးရနိုင်တာလေအမလေး73နိုင်ရောက်တိုင်းဟောတာ10နိုင်ရောက်တော့ဟောတာအမလေးတော်လိုက်တာအမလေးရဟန်းတာဒီလိုမျိုးချီးကျူးအောင်ဆိုကိုယ့်ကိုဆင်းရဲခံပြီးတော့ထိုင်မလုံးလုံးသူတော်ဘာဆင်းရဲအောင်လုပ်သူတော်ဘာကအဲ့လိုမခံဘူးအကြောင်းလို့လောကအကျိုးစီးပွားမိမိသူတော်ဘာချမ်းသာဖို့ပဲတဲ့အရှင်ဘုရားမင်းကြံစီပါတယ်ရုပ်ကလေးဒီနေ့ချမ်းသာခြင်းဆိုတာအစွဲလန်းရှိတဲ့သူကချမ်းသာရောက်ပါဘူးရောက်ပါအစွဲလန်းဘာသစ္စာဒီတမှုရိရဲ့သစ္စာရှိတဲ့သူတွေဟာဆင်းရဲမှာအကြမ်းတော့တမှုရိရဲ့ကိပွားရေးမြတ်စွာဘုရားရှင်ချမ်းသာရေးရည်စူးပြီးတော့ခေါ်ကြတယ်ကြောင်းနိုင်တဲ့ပြီးတဲ့သူတရားဟောတဲ့ခါမှာလေပြီးတဲ့သူတူတဲ့သူပြောက်ပြီးပြီးတော့မဟုတ်ဘူးသိချာပြီးလည်းမဖြစ်ဘူးကျိုးကြတူတဲ့သူပြောက်ပြီးတော့နိုင်ဒီကြဘောရောက်မှာအာဏာမြင်မှာတော့ဒီပေါက်ပြီးအဲ့လိုလူတဲ့ကြောင့်မလေးဒီကြဘောပြန်มาဖြစ်တယ်အဲ့လိုမျိုးတဲ့မြောက်ပြင်ပြီးတော့မဟုတ်ဘူးနှိမ့်ချပြီးလည်းမဟုတ်ဘူးတဲ့မင်းမလွေးတော့အပယ်ကြအဲ့လိုမျိုးနှိမ့်ချပြီးတော့မဟုတ်ဘူးအကျိုးကိုပြရတယ်ကုသိုလ်ကိုပြရတယ်အကုသိုလ်ကိုပြရတယ်အကျိုးရှိကိုပြရတယ်အကျိုးရကိုပြရတယ်အကျိုးရှိကိုကြင်ကြံရန်ဒီလန်းကိုသိကြတယ်ဤသို့အားဖြင့်တဲ့စိတ်ကိုရှင်လန်းစေပြီးတော့ပေါ်ကြတယ်။အကြောင်းလို့တဲ့အရှင်ဘုရားအတွင်းမှာနေပြီးတော့တန်ရှင်းသောစကားတန်ရှင်းသောတရားတိရွယ်သောတရားတာယာသောတရားနာပြောဝယ်ရှိသောတရားအစည်းတလုံးနဲ့ရှိတဲ့တရားဘေယုဘိယမကျင်းသောတရားနေနေသောတရားပဲ့တင်တဲ့ထပ်သောအတန်ဖြင့်ရှင်ပါသောအင်္ဂါတို့ဖြင့်တဲ့အရှင်ဘုရားကြီးတရားတော်ကိုဟောကြားနေတယ်။မြတ်စွာဘုရားရှင်တရားဟောလို့ရှိရင်အတန်တော်ကဒီပါရှိပါဘူး။ရှိပါတန်ရှင်းညင်ညင်ကြီးတွေတော့တိတွေအောင်ဆိုပြီးတော့ဥပမာဥပမေရတယ်ဘုရားရှင်ဟောလို့ရှိရင်ငါကြောင့်သားလို့မတင်တယ်ဘူး။လဲဝါးပါအဲ့လိုမျိုးဟောလို့ရှိရင်အတန်တော်ဟာတာရုပ်ကလေးအတန်တော်အာနာပြောဝဲကောင်းတယ်နားလည်းတဲ့တရားစိတ်ကချမ်းမြေ့နာပြောဝဲကောင်းတယ်အစည်းတစ်လုံးနဲ့ရှိတယ်တရားတော်ခေါ်ကြတဲ့အခါရင်မနာတဲ့အတိုင်းအစည်းတစ်လုံးနဲ့တစ်ဆင့်ပြီးတစ်ဆင့်ခေါ်တယ်ဘယုဘယမကျေပုဒ်စားဒီစားကိုရောက်ဒီရောက်မဟုတ်ဘူးတရားတော်ကပထမပြောတယ်တဖြည်းဖြည်းနည်းနည်းသွားအရှင်ဘုရားအတ္တတိတိကျကျနားထောင်ကြည့်ပဲ့တင်တာထမ်းနေတယ်ပဲ့တင်တာရုပ်ကလေးပဲ့တင်တာစုညံရင်းပဲ့ဟုတ်လားလို့ပဲ့တင်တာဟာကြာရှိသေးနေနားထောင်ရဒီလိုအားဖြင့်အင်္ဂါ၈ပါးအတ္တပြည့်ပြီးတဲ့ဘုရားဟောပါအရှင်ဘုရားပြီးတဲ့ပြီးတဲ့ရှိတဲ့တော့ပဲအတ္တကိုထုတ်ပြီးတဲ့များလို့ရှိရင်အတ္တကိုလည်းတင်ပြီးတဲ့နည်းတယ်ဆိုလို့ရှိရင်သူ့လိုပဲတရားဟောတဲ့အတန်ကြီးတဲ့ပြိတ္တလွန်ပြီးတော့မကြောက်တရားတော်ပြီးတဲ့အခါလူအပေါင်းတို့ဒီတဲ့မြတ်စွာဘုရားရှင်အရှင်ဘုရားမစွန့်ခွာလို့ပဲတဲ့အရှင်ဘုရားရဲ့မျက်နှာကိုကြည့်ပြီးတော့မစွန့်ခွာလို့ပဲနဲ့စွန့်ခွာကြပါလေတရားဝင်ပြီးတော့တတတာကြတယ်ဟုတ်တယ်လို့တရားရဲ့သဘောကိုရုပ်ပြောမယ်ဆိုလို့ရှိရင်လောကမှာအကျိုးစီးပွားဖြစ်ထွန်းစေတဲ့တရားပြောမယ်ဆိုလို့ရှိရင်ယောဂီတို့ဥပမာပြောမယ်ဆိုရင်လောကမှာကြီးပွားချမ်းသာကြောင့်နေလန်းတစ်ခုရမယ်ဆိုလို့ရှိရင်ဒီလိုကတက်ကြော့တော့တက်ကြော့အဲ့ဒီနေလန်းကိုအောင်းတယ်ပေါ်ခြင်းနဲ့စိတ်တွေရောဖြစ်နေတာဖြစ်ပါဒါလောကအကျိုးစီးပွားပဲအဲ့ဒီလောကအကျိုးစီးပွားတဲ့ညာထောင်ချီတာတဲ့ဆောင်းပေါင်းများစွာတာတဲ့ဓမ္မကိုဟောတယ်ဘယ်သူမှမပယ်နိုင်တဲ့ကိလေသာဘယ်သူမှမလွန်မြောက်နိုင်တဲ့ဆင်းရဲတွေလွန်မြောက်တယ်လို့လွန်မြောက်ခွင့်ရတယ်အကျင့်စကားတွေကိုပြလိုက်တဲ့အချိန်အရင်တက်ကြွလာတဲ့အဲ့ဒီတရားကိုအဖန်ဖန်ဘာမှနားတယ်ဒါပေမဲ့တရားကဆောက်တော့
ဒါကြောင့်မို့တရားကိုနာပြီးတတတာမြတ်စွာဘုရားရှင်မျက်နှာတော်ကြည့်ပြီးတော့ပြီးအသက်တွေမခွဲခွာလို့နဲ့ခွဲခွာခဲ့တယ်ဆရာကဗျာတဲ့အရှင်ကောင်းမကြီးဝါနေစံကို၎င်းရန်နေစံကို၎င်းဝါရဲဝင်စံကို၎င်းဆွမ်းစားစံကို၎င်းနဲ့တပည့်တို့တွေမြင်ခဲ့ရပါတယ်ထို့တဲ့တာမန်သောဂုံတိကိုလည်းမြင်ခဲ့ရပါတယ်ဤသူအားဖြင့်ရှောက်ကြားလို့ရှိတော့တဲ့ဓမ္မရဲ့ပုံနာကြီးမိမိတို့တဲ့အဝတ်ကိုစံပေးပြီးတော့မြတ်စွာဘုရားရှိတဲ့ဒီရက်လည်းဟုတ်ချီပြီးတော့နမောတတ္တဘဂဝါတော်နာတော်သမ္မာသမ္မောတတ္တလို့သုံးကြိမ်ဆိုပြီးတက္ကရာရှိခိုးပူဇော်နေတော်တည်းဓမ္မရဲ့ပုံနာစတ္တပေတ္တကျင့်ကံတက်ဒါပဲကိုခဏနဲ့ထုတ်လိုက်တယ်သူထင်တာတဲ့ပါဒါမှမဟုတ်ချက်ချင်းရှိခိုးလိုက်မြင့်မြင့်တဲ့ပုံပဲဆိုချက်ချင်းရှိခိုးလိုက်ဒါကြောင့်ဥဒ္ဒရာဒုတိယပြောတယ်ဒါပဲလေငါဥဒ္ဒရာအရှင်ကိုခုညုံကြံတယ်အဲ့ဒါလို့ဓမ္မရဲ့ပုံနာရဲ့စိတ်အစဉ်ရှင်တော်မြတ်ရဲ့ပြီးတော်မူတဲ့ဘုရားရှင်ပြေစေတောပရိယဘယ်လိုပဲပြီးဒါကြောင့်လို့လည်းနားမကြဘဲမှာမိတိကာမျိုးကြီးကိုမြတ်စွာဘုရားရှင်ကြွတော်တယ်ဒီဝါမြတ်စွာဘုရားကြားလာတဲ့အခါကျတော့ကြွလာတဲ့အခါကျတော့မြတ်စွာဘုရားရှင်ဒီဝါဘာကဒေဝဆိုပေးမှုရင်မြတ်စွာဘုရားရှင်ပြည့်တော်မယ်အဲ့ဒီဒရုံတော်တိုင်းခါကျတော့ဓမ္မကြီးဘုံကမြတ်စွာဘုရားရှင်ဘုမျိုးပဲဆိုချမ်းရနေတဲ့တာအဲ့ဒါလိုချမ်းရနေတဲ့လာတဲ့ခါကျတော့ဂုံကလေးကြီးရဲ့ပညာတတ်ကျော်နဲ့ချမ်းရများတဲ့လူတို့ရဲ့ထုံးစံတိုင်းမြတ်စွာဘုရားရှင်ဘုမျိုးနေတဲ့ပြည်သက်တွေဓမ္မကြီးဘုံသားကြီးလာတဲ့ခါကျတော့နေရာဖယ်ပေးကြတယ်အဲ့ဒီခါကျတော့ဓမ္မကြီးဘုံသားကြီးကအဲ့ဒီနေရာဖယ်ပြီးပြည်သက်တွေတင်းတို့ထိုင်နေထိုင်ကြငါတနေရာရပြီးပါဘူးဆိုလို့မြတ်စွာဘုရားရှင်ရှေ့တော်ကိုသူကိုယ်တိုင်ရှေ့တော်ဟောက်ကိုဝင်ပြီးတော့ဘုရားရှင်ရှိခိုးပြီးတဲ့အခါကျတော့မြတ်စွာဘုရားရှင်သူကိုယ်တိုင်ကြက်ခတ်32ပါးသောယောက်ျားမြတ်တွေအင်္ဂါတကယ်ရှိပြီကြက်ခတ်အဲ့ဒါလိုကြက်ခတ်တဲ့အခါကျတော့32ပါးသောအင်္ဂါမြတ်တွေတွေ့ရတယ်တကယ်နဲ့အရှင်ဘောမေတော်ကြီးတဲ့မေဘုံမေးပြမေးပါဘုရားဆိုတာအဘယ်လိုဆိုတဲ့မေးဟုတ်ကဲ့ဘုရားဆိုတာဘယ်လိုဆိုတဲ့ဘယ်သူလဲဘုရားဆိုတာအဲ့ဒါများရှင်ကိုယ်တိုင်ဖြစ်တဲ့ပေါင်းတာတဲ့ဘုရားဆိုတာရှေးဝါမောင်းများစွာပြန်ပြောင်းပြီးနိုင်တဲ့ပမာဏီစွမ်းနဲ့ပြန်ပြောင်းပြီးနိုင်တဲ့ပုပ္ပေဒီဝါဒအင်္ဂလဘာအတ္တဝါတို့ရဲ့သိခြင်းပြိသေနေခြင်းကိုသိမြင်တဲ့ဒိဋ္ဌစကုဉာဏ်ကို၎င်းအာဘောဘုံကံရဲ့ကိရိတာချုပ်ငင်းခြင်းလူညောင်ခြင်းကိုသိမြင်တဲ့အာသတိဉာဏ်ကို၎င်းတဲ့ဒီသုံးဉာဏ်ယာတိတကာလနဲ့လူညောင်ခြင်းသိရှိတဲ့ထိုသူသည်ဘုရားဤလေလို့အဲ့ဒါလိုမြတ်စွာဘုရားရှင်ဟောတော်တဲ့အခါကျမြတ်စွာဘုရားရှင်ခြေတော်ဆုံးဓမ္မယုပုံနာပုတ်တန်ပြီးတော့နှုတ်ကမ်းနဲ့စုပ်ပြီးတော့အရှင်ဘုရားတဲ့တပည့်တော်ဒီဓမ္မယုပုံနာပါဘုရားအရှင်ဘုရားတပည့်တော်ဒီဓမ္မယုပုံနာပါဘုရားအဲ့ဒါလိုနှုတ်ကမ်းနဲ့တွတ်တွတ်ပြီးတော့ခြေတော်ဆုံးကိုတွတ်တွတ်နှုတ်ကမ်းနဲ့စုပ်ပြီးတော့တယုတတိရှိခိုးတဲ့အခါကျတော့လူပေါင်းတော့အံ့ပေါင်းဓမ္မယုပုံနာရဲ့ဘုံကလေးကြီးတဲ့ပုံနာကြီးတော့အရှင်ဘုရားရဲ့ခြေတော်ဂျိုတိစွာပုခိုင်ပုတ်တတ်တယ်အဲ့ဒီခါကျတော့မြတ်စွာဘုရားရှင်ကပြီးတော့ဓမ္မယုပုံနာသစ္စာလေးပါးတရားဟောကြားဧကဒုက္ခဒုက္ခဖြစ်ရသည်ဒုက္ခဖြစ်ကြောင်းဧကဒုက္ခချုပ်ရသည်ဧကဒုက္ခချုပ်ရအကျင့်ပြီးလို့သစ္စာလေးပါးတရားကိုဟောကြားပြီးတပါးလားဓမ္မယုပုံနာပြီးတဲ့ကိရိတာအမြင်ကိုယူစင်ခင်းတဲ့သောတာပတ္တိမေတ္တရော၏သောရဘာပိယဖြစ်သူကောင်းစွာရောက်ရှိလေတော်တည်းသာဓုသာဓုသာ